ကဲအဲ့တော့ကျွန်တော်တို့ဒီနေ့မနေ့ကတော့ကောင်းသင်းလေးတွေနဲ့ပဲကျွန်တော်တို့အရင်ဆုံးစားလိုက်ချင်းတယ်ဘောနောက်မှာဒါကျွန်တော်တို့ဗီဒီယိုဖိုင်လေးမလာခင်ကောင်းသင်းလေးတွေကတော့နိုင်ငံတိုက်ပွဲမှာတဲ့တိတ်ဆုံးသွားတဲ့စကားစခွန်တက်မှမူဘုံမှုချုပ်လင်းအောင်မို့ဒါကျွန်တော်တို့ကြီး2865တဲ့အလောင်းကဒီနေ့မှရမခောက်ကိုရောက်နေတယ်အဲ့တော့တိတ်သွားတဲ့ဘုံမှုချုပ်လင်းအောင်မို့နေရာမှာဒါကျွန်တော်တို့ဒုဘုံမှုကြီးကျော်စီဝင်းကိုအစားတို့ကနာသူလည်းဒီနေ့ပဲနိုင်ငံမှာတိတ်ဆုံးသွားတဲ့ဆိုတော့တော်တော်လေးကိုဒါကျွန်တော်တို့မဟာလာတက်မှာဘယ်လိုပြောမလဲမယောင်လိုင်းရေရအစွမ်းနေကြောင်းလာမသိဘူးဘသူတွေပဲဗနယောက်တွေပဲအစားထိုးလို့အစားထိုးတဲ့လူတွေကထပ်ပြီးတော့တိတ်တယ်ဆိုတော့ဒါတွေကတော့တက်ပြရမယ်နမိတ်တွေလာပါလေလားတော့မသိဘူးပေါ့နော်အဲ့တော့ဒါကျွန်တော်တို့မနေ့စောစီကောင်းတဲ့လေးနဲ့ကျွန်တော်တို့အရင်ဆုံးစဖွင့်လိုက်လို့ဆိုတော့နောက်မှလည်းနောက်ထပ်ထပ်ပြီးတော့ဝမ်းသာစရာတင်းလေးရပါလေဆိုတော့ဒါကျွန်တော်တို့လွန်ခဲ့တဲ့2လလောက်ကစကိုင်းတိုင်းတမိုးခေမှာကျွန်တော်တို့ PDL လေး2ယောက်ကတက်မတော်ထမ်းအောင်အလင်းဝင်နေဆိုပြီးသူတို့ဘက်ကတော့စူချင်းငွေတရားကိုတိတ်နေစေစီစူချပြီးတော့ပြည်သူစစ်ထံမှာခဏကျွန်တော်တို့ကဝင်လုံနေပြီးတော့ဒါမနေ့ရလာမျိုးဒါကျွန်တော်တို့ပြည်သူစစ်ခေါင်းဆောင်နဲ့တပ်ဖွဲ့တွေကိုရှော့ပြီးတဲ့အပြေအမှပဲတက်မတော်သား2ယောက်ကိုပါနေရစစ်တပ်ကနေဒါကျွန်တော်တို့အလင်းဝင်ဖို့ပါစီယုံသွားသေးတယ်ဆိုတော့ကျွန်တော်တို့တော်တော်လေးကိုချီးလေးချီးကျူးတယ်ပြီးတော့ဒီကောင်ဒီဘက်ကဒါဘယ်လိုပြောရမလဲခရရင်ပြောမယ်ဆိုတော့ဖိချားခံလိုက်ရတာဘုန်းအဲ့တော့သူတို့ဘက်ဘုံမှာရက်ွက်မှာတော့တော်တော်လေးကိုလောင်နေကြရဆိုတော့ကျွန်တော်နောက်မှဒီတရင်ကို confirm ပေးထားပြီးတော့တော်တော်လေးလောင်နေတဲ့ဒါကျွန်တော်တို့ဘုံမှာကြုံဆိုးဘာတွေပြောရမလဲဆိုတော့ကျွန်တော်အရင်ဆုံးဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ဒီနေ့နိုဝင်ဘာလ22ရက်နေ့ညနေ4နာရီချိန်အထိထူးခြားတဲ့သတင်းချို့ကိုကောင်းတို့ပြီးတင်ပြပေးပါမယ်။ပထမဆုံးသတင်းတစ်ပုဒ်အနေနဲ့စကိုင်းတိုင်းဒေသကြီးတမူးမြို့မှာတက်မတော်ထံအလင်းဝင်လာတဲ့ PDF နှစ်ယောက်ကတက်လို့ပြည်သူစစ်ခေါင်းဆောင်အပါဝင်ပြည်သူစစ်အဖွဲ့ဝင်3ယောက်ပြေဆုံးခဲ့တဲ့အခြေအနေကိုတင်ပြပေးပါမယ်။ဆောက်ရှိကကွဲပြီးခစ်စင်ကနိုဝင်ဘာလ22ရက်နေ့မနေ့ကညနေပိုင်းကစကိုင်းတိုင်းဒေသကြီးတမူးမြို့နယ်မှာတက်မတော်ထံအလင်းဝင်လာတဲ့ PDF နှစ်ယောက်ကလွန်ခဲ့တဲ့ဒီ2လလောက်ကပါလေလုံးခဲ့တဲ့နှစ်လားလောက်ကတမှုပီဒီအဖွဲ့ဝင်နှစ်ယောက်ကတက်မတော်ထံအလင်းဝင်တယ်တက်မတော်ထံအလင်းဝင်တဲ့အခါမှာတက်မတော်ကနေပြီးတော့ဒီအလင်းဝင်လာတဲ့ PDF နှစ်ယောက်ကိုတယောက်ကို730စုချလိုက်တယ်730စုချလိုက်တယ်အဲ့ဒီ PDF အဖွဲ့ဝင်နှစ်ယောက်နေထိုင်တာကကျွန်တော်ဒီတမှုမျိုးပေါ်မှာပဲနေထိုင်တာသူကဒီအလင်းဝင်လာတဲ့နောက်ပိုင်းမှာဆိုရင်တမှုမျိုးပေါ်မှာရှိတဲ့မျိုးမပြည်သူစစ်အဖွဲ့ထဲမှာသူအဖွဲ့ဝင်ပြန်လောက်တယ်ဗျာအပြောင်းလောက်တဲ့အခါမှာဒီတက်မတော်ကလည်းကျွန်တော်ယုံကြည်ကြီးပေါ့ဗျာကျွန်တော်ကဒီညမှာယုံကြည်မှုအရေးကြီးတယ်ဗျာအဲ့တော့သူကဘလို့အချိန်နေပဲရှိရှိဒါကယုံကြည်မှုအရင်လွန်ခဲ့ပါတယ်သူကအလင်းဝင်နဲ့အလင်းဝင်ပြီးနောက်ပိုင်းမှာမြို့မပြည်သူစစ်အဖွဲ့ထဲမှာပြည်သူစစ်အဖွဲ့ဝင်အဖြစ်သူတို့ဝင်ရောက်လုပ်ကင်တယ်ပေါ့ဝင်ရောက်လုပ်ကင်ပြီးတော့နောက်ပိုင်းမှာတော့မနေ့ကညနေပိုင်းအားဆိုရင်တမူးမျိုးနဲ့တမူးကနေပြီးတော့ကျွန်တော်တို့ဒီခမ်းဘက်ကိုသွားတဲ့လမ်းရှိတာပေါ့လေအဲ့တော့အဲ့မှာတမူးမျိုးရဲ့အထွက်မှာ၄မိုင်ကိရှိတယ်၄မိုင်ကိရဲ့အကျော်မှာတော့သူလှုပ်ရှားစစ်ကြောင်းထွက်တယ်ပေါ့ဗျာလှုပ်ရှားထွက်တဲ့အခါမှာပြည်သူစစ်အဖွဲ့ဝင်၃ယောက်နဲ့ခုနကအလင်းဝင်လာတဲ့ပြည်ရဖို့နှစ်ယောက်ပေါ့လေလက်ရှိသူတို့ကဒီပြည်သူစစ်အဖွဲ့ဝင်တော့ပါတာပေါ့အဲ့အိမ်မှာ၄မိုင်ဂိမ်းနဲ့တမိုင်ခွဲခွဲအကွာပေါ့လေစုစုပေါင်းကြောင့်၅မိုင်မျိုးနဲ့ဆို၅မိုင်ခွဲခွဲအကွာမှာအဲ့အိမ်မှာကျွန်တော်တို့အကုန်လုံးပျောက်သွားတယ်ပြည်သူစစ်အဖွဲ့ကောင်းဆောင်လည်းပျောက်သွားတယ်ပြည်သူစစ်အဖွဲ့ကောင်းဆောင်အပါဝင်အဖွဲ့ဝင်၃ယောက်လည်းပျောက်သွားတယ်အဲ့ဒီအလင်းဝင်လာတဲ့ PDF ညောင်လည်းပျောက်သွားတယ်အင်းအဲ့တော့အဲ့လိုအခြေအနေဖြစ်ခဲ့တယ်အဲ့တော့ပျောက်သွားတဲ့ဒီပြည်သူစစ်ကောင်းဆောင်ကတမှုမျိုးချက်ခိုင်ပါတီကောင်းပါပေါ့ဗျာဘုမြအောင်ကောင်းသေးချင်းမှာဆော်တယ်ပြည်သူ့အဖွဲ့ဝင်ပြေလောက်ကိုင်းနေပါတယ်နောက်တစ်ယောက်ကပြည်သူ့စစ်အဖွဲ့ဝင်ကြော်ဖြိုးဝင်နောက်တစ်ယောက်ကမိုးစော်ထုံးလို့ဖြစ်ပါတယ်ကျွန်တော်တို့ဒီကနေ့သိရတဲ့သတင်းအားဆိုရင်အဲဒေတာကိုဆက်သွယ်တဲ့အခါမှာပျောက်ဆုံးသွားတဲ့ပြည်သူ့စစ်အဖွဲ့ဝင်၃ယောက်အပါဝင် PDF အသွင်ပြောင်းပြည်သူ့စစ်အဖွဲ့ဝင်၄ယောက်လည်းပျောက်နေလို့ပြောပါတယ်ဒေတာကတော့အတည်ပြုတာတော့ဒါကကျွန်တော်တို့ PDF တွေအလင်းဝင်လာတဲ့ PDF တွေပြန်ပြီးတော့ဗတ်ပြောင်းပြီးတော့ဒါကျွန်တော်တို့ပြည်သူ့စစ်ကောင်းဆောင်၃ယောက်ကိုသူတို့ချိတ်ဆက်ပြီးတော့ပြည်ရတဲ့ချိတ်ဆက်ပြီးတော့ဖမ်းဆီးခေါ်ဆောင်သွားတယ်တတ်ဖြတ်လိုက်တာဖြစ်တယ်လို့ဒေတာကပြောတယ်အဲ့တော့အဲ့ဒီလိုအခြေအနေတွေရှိခဲ့တယ်ထို့အတူပဲအဲ့ဒီအလင်းဝင်လာတဲ့ PDF မြောက်ရဲ့စေုံမှုကြောင့်တမှုမျိုးပန်းနာကြီးရောက်มาရှိတဲ့ဒီတက်မော်တာနှစ်ယောက်တက်မော်တာနှစ်ယောက်ကနိုဝင်ဘာလ20ရက်နေ့မှာလက်နက်နဲ့အတူအဲ့တော့ဒါကတော့မနေ့ကဖြစ်ခဲ့တဲ့အခြေအနေပေါ့ဗျာအဲ့တော့ဘာကြောင့်ဒီဝင်လာတဲ့ PDF မြောက်ကိုဘာကြောင့်လीဘာကြောင့်လော်လော်ကူကူပေါ့လေလော်လော်ကူကူဒီပြည်သူ့စစ်အဖွဲ့ဝင်တွေမှာပြန်ကြံလာရအောင်လောင်းနေတာကျွန်တော်တို့မိခိုးတွေအများကြီးထုတ်ဆရာပါဘူးအဲ့တော့ဒီကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ပို့တိတာကတော့ဒါကာယကရှင်ပုံကိုယ်တွေနဲ့စကိုင်းတိုင်းပြည်ရဲ့အစိုးရအဖွဲ့အပါအဝင်အခြားသောတပ်မတော်တပ်ဆိုင်ရာပုံကိုယ်ကြီးကဲတွေပဲသိမယ်လို့ယုံကြည်ပါတယ်အဲ့တော့ကျွန်တော်ဘက်ကတေချာတာကတော့အလင်းဝင်လာတဲ့ PDF နှစ်ယောက်က PDF နှစ်ယောက်ကိုတပ်မတော်နေပြီးတော့တယောက်ကို30စုချတယ်30စုချပြီးတော့ PDF အဖွဲ့ဝင်တယောက်ကမျိုးမပြည်သူစစ်အဖွဲ့ထဲမှာသူတို့ပြည်သူစစ်အဖွဲ့ဝင်ပြည်ဝင်တယ်။ဝင်ပြည့်နောက်ပိုင်းမှာမနေ့ကတမှုမျိုးနဲ့9မိုင်ခွဲကအကွာမှာသူတို့ဒီလှုပ်ရှားမှုတွေဖြစ်တယ်။အဲ့တော့အဓိကတော့ဗျာတိုက်ပွဲတွေဖြစ်တာပေါ့။တိုက်ပွဲဖြစ်နေဆိုတာဒီနှစ်ယောက်ကိုလာကဲထုတ်တယ်ပေါ့ဗျာ။စသဖြင့်သူတို့တိုးရီချုံမှန်ပလူလူမျိုးပေါ့သူတို့မာယာတွေစစ်ရဲ့နီးပြပါပေါ့ဗျာ။အများကြီးပြပါတွေတုံးပြီးတော့
ဒါရမူကပြည်သူစစ်ကောင်းမှာပေါ့ကျွန်တော်တို့ဖမ်းခေါ်သွားတယ်ပေါ့ဒါတော့ကျွန်တော်တို့တကယ်ဆိုရင်ရှက်စရာကြီးပါပဲနော်ဟိုဒီရှက်စရာကြီးကတကယ်တော့ကျွန်တော်တို့တာဂါရှင်နေကိုယ်တိုင်ပဲပူတိမှာပါအဲ့တော့ကျွန်တော်တို့ကတော့ဒီတရင်ဖြစ်စင်တာပတ်သက်ပြီးတော့ပဲကျွန်တော်ပြောချင်ပါတယ်အဲ့တော့ကျွန်တော်တို့အမြဲတမ်းပြောပါရန်သူတဲ့ကြောက်စရာကောင်းတာကသုံးရချုံနဲ့ဝမ်ဘလူတွေပါသုံးရချုံနဲ့ဝမ်ဘလူတွေကပုံပြီးကြောက်ဖို့ကောင်းပါတယ်ဒါကြောင့်ကျွန်တော်တို့အဲ့ဒီအချို့သောနေရာတွေမှာဆိုလည်းပဲအလွာတိတိမှာပေါ့နိုင်ငံဝန်ထမ်းတောင်းထားဆောင်တဲ့အချို့သောသူတွေမှာလည်းဒီသွေးချုံသောဝမ်ပလေးတွေရှိရဲရဲတပ်ဖွဲ့ဝင်တွေမှာလည်းသွေးချုံသောဝမ်ပလေးတွေရှိရဲအခြားသောပုံကိုတွေမှာလည်းအလွာတိတိမှာသွေးချုံသောဝမ်ပလေးတွေရှိပါတယ်ကျွန်တော်ရန်သူတဲ့ကြောက်ဖို့ကောင်းတာကသွေးချုံသောဝမ်ပလေးတွေဖြစ်ပါတယ်ကဲအဲ့တော့ကြားတဲ့အတိုင်းပဲကျွန်တော်မောင်တို့မာဒီဟိုဘက်ရက်ခွက်မှာမင်းညားဆိုတော်တော်လေးကိုလောင်းလာ Telegram Channel မှာဆိုရင်လေငါလေးကြီးကင်တုတ်တယ်ဟန်ချင်းဦးဘာလို့ဆိုတော့ဟန်ချင်းဦးတို့ကတို့ရဲ့အလေးဝင်တဲ့ကိစ္စကိုဟိုတို့ကတို့တင်ကြရတယ်ဇေဦးတို့ဟန်ချင်းဦးတို့ကတက်မလို့ဘက်ကိုဒီကျွန်တော်တို့ PDL လေးနှစ်ယောက်ကအလေးဝင်လာတဲ့ဘာညာဆိုအခုလည်းကြာကြာတို့ကိုဖင်လဲချတော့အောက်မှာဆဲတာတက်ပြီးတော့ထောက်ကန်တို့ဟန်ချင်းဦးတို့အဲ့တော့ကျွန်တော်ကဒါသိချင်တယ်အဲ့ PDL ညီကလေးနှစ်ယောက်ကဘာလို့လဲဆိုတော့ဘာလို့ဆိုတော့ဒီပြူစောထီးခေါင်းဆောင်ကိုရှင်းရှင်းမရှင်းရှင်းဖမ်းပဲခေါ်သွားမခေါ်သွားဒါပေမဲ့ဒီ၃ယောက်ကိုဒါရှင်းလင်းပြီးတော့နောက်ထပ်၁၀သန်းယောက်ကိုပါအလေးဝင်တယ်အောင်ဒါကျွန်တော်ပြည်သူ့ရဲ့ဘောင်ဆွဲဆောင်တယ်ဆိုအရေးချင်းရဲ့အဲနှုံးအရေးချင်းမို့အဲ့တော့ကျွန်တော်တို့ကတော့ဝမ်းသာတယ်ဒီသတင်းကြားတာအဲ့တော့ကျွန်တော်တို့အများကြီးရှိပါတယ်ဒီလိုမျိုးလူတွေကဒီကောင်ဒီကောင်ပြောသလိုပဲဒီကောင်တော့ရိုင်းပါစေလို့တိုးရွှေချုံတော်ဝင်ပြလေလို့ပြောအမှန်တကယ်ကျွန်တော်ဘက်ကဖျက်သေးသေးဆိုတော့ဒီကောင်တွေထဲမှာအများကြီးကိုရောက်နေဘုန်းအဲ့တော့ပြောချင်တာတော့ဘောမာတွေခွေးရက်ပေါ်မှာလောင်နေကိစ္စလို့ကျွန်တော်စောစီးတင်ပြတော့နောက်မှာပေါ့ကိုတော့လည်းထပ်ပြီးတော့လောင်ထားသေးတယ်ဘာလို့ဆိုတော့သူတို့ပြည်သူစစ်တွေမှာလည်းလက်နဲ့တည်းရတချို့အားတွေပြစ်မရဘူးလို့လက်လက်သုံးလောက်ဝင်ပြစ်လို့ရတယ်ဘုန်းဒီကြားတဲ့စားနေခိုင်တွေပါငတ်ပြက်ပြီးတော့တတော်လေးကိုအချိန်ကြီးစိုးနေကြအောင်ပေါ့ကိုတော့လိုင်းပေါ်တက်ပြီးတော့ငိုကြွေးထားတော့ကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်အမှန်နဲ့မခုတ်ဘူးဝေးမဲ့ထင်တယ်။အဇီးကုန်းဆိုတဲ့ရွာနော်ဇီးကုန်းဆိုတဲ့ရွာအဲ့ရဇီးကုန်းဆိုတဲ့ဖလံဦးဆိုတဲ့ရွာတွေဖလံဦးတို့ဇီးကုန်းတို့ဟုတ်လားဒီရွာတွေမှာဇီးကုန်းဆိုတာကတော့ပြည်သူစစ်ရှိရဲ့ပြည်သူစစ်ရှိရဲ့ဒါပေမဲ့အစ်စ်မရှိတဲ့90ဖိုက်လား94တနက်လောက်ပဲကင်နေရတဲ့ရွာတွေအဲ့လိုကိုကြောင့်ကိုတည်နော်ဒီပြောရလို့ရှိရင်တော့ဗျာဂိုက်တရားတရားGuide 180လောက်ပဲဒါတရားကောင်းတဲ့တနက်လောက်ကိုပဲထုတ်ပြီးတာဆောက်ဆုံးနေပေးတာသူတို့ပြည်သူစစ်ကိုတော့မပြောနဲ့ဗျာเนาะအနာဘက်ကအစိုးရတာဝန်ရှိကာချုပ်တာဝန်ရှိပုံကိုများအနေနဲ့ဦးစင်းတို့ဒီရဲတွေကိုထုတ်ပေးတဲ့တနက်တောင်မှအဆင်မပြေဘူးဗျာเนาะရဲတွေကိုထုတ်ပေးတဲ့တနက်တီတောင်မှတချို့ဟိုဟာပေါ့เนาะပြောရလို့ရှင်ဒီ94ပေါ့เนาะ94တနက်တီဆိုလို့ရှင်ဒါဖုန်းကြီးကတနက်အကြောင်းတွေပဲပြောနေလို့ခင်ဗျားတို့ကထင်ကြီးထင်လိုက်နေဗျာဦးစင်းတနက်အကြောင်းတွေပြောနေအောင်တိအောင်လို့အခါကျတက်ဖက်တည်းတနက်တည်းကရန်ကောင်းနေဗျာနော်တက်ဖက်တည်းတနက်တည်းကရန်ကောင်းနေနော်သူကိုယ်လည်းဝင်းခိုင်းတာဆုံးတို့တက်ဖက်တည်းခိုင်းတာတနက်တည်းကစင်နေတော့အစ်မြင့်လို့ပြောလို့ရတယ်ဗျာနော်တို့ကဦးစင်းတို့ဒီမန္တလေးနဲ့ဒီဝေးတဲ့၄မိုင်လောက်ဝေးတဲ့ရွာမှာရွာနာမည်တော့မဟုတ်တော့လားဒီ90လောက်ကဒီဝင်းပြီးမှချလိုက်တဲ့အရာတွေမျက်စိကနေလာတာဒါတွေဆိုလို့ရှိရင်ဒါလျှက်တယ်ဗျာပြန်ပြီးမှတုတ်ပြန်တယ်မျက်ချလိုက်တဲ့အရာတွေရှိတယ်ဟာဒါတွေမပြောသေးဘူးဦးစင်းဟုတ်လားပခုတ်ကူဒီ94တနက်လောက်ဒီပခုတ်ကူပြည်သူစစ်တွေပေါ့နော်ဒီဥစဉ်တော့စစ်ကူတော့မိရှုခိုင်းတဲ့ဇီးကုန်းရွာဆိုလို့ရှိရင်ဇီးကုန်းရွာဆိုလို့ရှိရင်ဒါမိရှုစစ်လို့ချင်တဲ့လူတွေအများကြီးရှိတယ်ဒါတနက်က9လောက်ရှိတယ်အဲ့9လက်လောက်မှာ3လက်လောက်ကတနက်က9လက်ပဲရှိတယ်အေးအဲ့ဒီ PD ရဲ့အကြမ်းဖက်တင်နေတဲ့ရွာနဲ့လှန့်လန့်မြင်ရတယ်လှန့်လန့်မြင်တဲ့ရွာကိုအဲ့ PD ရဲ့900လောက်နဲ့ဒီဇီးကုန်းရွာမှာတနက်9လက်နဲ့ချောက်ဖို့ကလုံးဝအဆင်မပြေဘူးဘယ်လိုကိုစားစိတ်ကိုတည်နေအမှန်ကပြည်သူစစ်တွေဟိုတာဟိုပါပေါ့နော်ဦးစင်းတို့ဒီပစ္စည်းတွေလက်လက်တွေကောင်းကောင်းမွန်မွန်ထုတ်ပေးလိုက်မယ်ဆိုလို့ရှိရင်ဟုတ်လားကျွန်တော်ဒါလေးကတော့ပေါ့ကိုတော်ကိုယ်တိုင်ငိုကြွေးထားတဲ့လောင်လာတဲ့ကိစ္စတွေပေါ့နော်တော်တော်တို့ပြည်သူစစ်ထမ်းမှာကင်ထားတဲ့လက်လက်တွေကတော့တော်တော်လေးကိုဆုတ်ပြတ်တက်ပြီးတော့ခုနှစ်လက်မှာ3လောက်ကပြည့်မရဘူးဆိုတော့အဲ့တော့မင်းတို့ကောင်တွေမောဝါပဲဖြစ်တာလည်းမဆန်းဘူးလေပြည်သူမြေတားတွေကစူးတော့မှမကြတော့အဲ့တော့ကျွန်တော်နောက်မှာတချင်းလေးတွေပေါ့ဗျာ3မိနစ်ခွဲစားလို့ရှိတယ်တော်တော်လေးနားထောင်လို့ပေါ့နေကျွန်တော်လည်းရွယ်တူပါပဲကျွန်တော်လည်းအသက်ကြီးနေကြီးလောက်မယ်ငယ်လည်းငယ်လောက်မယ်အဲ့တော့ဒီအမောင်းကိုကျွန်တော်လေးလေးလေးစားတယ်ဘာလို့ဆိုတော့ကိုဝါသနာပါတာကိုရှေ့တန်းမတင်ရဘဲတိုင်းပြည်တို့ကျွန်တော်တို့အသက်ပေးနေချိန်မှာမတ်ဖြူကျော်တင်ဟိုတလောကတချင်းလေးကျွန်တော်တင်ပြတယ်ဒါပေမဲ့ copyright မီးလို့တချင်းကိုကျွန်တော်ဖျက်ချခံရတယ်ဒါပေမဲ့အခုချိန်မှာဒီမအပြန်ဆိုတာမတ်ဖြူကျော်တင်နေလဲစင်နေတော်တော်လေးလည်းကောင်းနေဆိုမနေစောသေးကျွန်တော်မောင်မားတွေကိုဖွင့်ပြချင်တယ်ဗျာအဲ့တော့ကျွန်တော်နောက်မှာသူတို့ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာမိုက်နဲ့ရှယ်ပဲကျွေးကြောင်စီးကဆယ်ရဆုံးလို့ချာဆုံးတော့ခဲ့တယ်အရာ
ကျွန်တော်တို့တခါလေးကြာရင်ဘယ်လိုပြောမလဲကိုဘာသနာပါတာကိုကိုဘောကိုယ်တိုင်ထုတ်စစ်နေရမယ့်အချိန်မှာကျွန်တော်တို့တိုင်းပြည်အတွက်အသက်ပေးပြီးတော့ရှေ့တန်းမှာသွားပြီးတော့တာဝန်ထမ်းဆောင်နေကျွန်တော်တို့ဒီညီကိုမောင်နှမတို့ကျွန်တော်ဒီနားနေလေးလေးစားပါတယ်ဘာလို့ဆိုတော့အမှန်တကယ်ကဘယ်လိုပြောမလဲအခုချိန်မှာထုံးလွှမ်းပြီးတော့တောက်ပနေရမယ့်အချိန်မှာပြည်သူဘက်ကရက်တည်ပြီးတော့တိုက်ပွဲဝင်နေတ
ပြီးတော့ဖိုင်တစ်ခုထပ်ပြီးတော့ကျွန်တော်တင်ပေးမအောင်မယ်လို့ပြောရင်းနဲ့ကျွန်တော်ကတော့ကောင်းစံတိုင်းပဲလက်ခံကြမှာပဲဒီထက်ကောင်းတဲ့ပြီးတော့ဖိုင်လေးတွေကိုစူးစမ်းရှာဖွေတာကျွန်တော်နေ့တိုင်းပုံမှန်အပိတ်ချမ်းနဲ့မော်နမားတွေရှင်းမောက်ကိုဒေးဘစ်ကိုချုပ်ချီနေ့စဉ်အတုံးတော်ခံကိုကျွန်တော်ပြန်လာခဲ့ပါတော့နော်ဒီနေ့ဖို့ဒီလောက်ပါဘိုင်ဘိုင်ဆေးယူနေ့စပီဒီချီဆောင်နေသီဆောင်နေအာ Ahoga ni besha Si puedo chongay la Toda ni de tai piña Ko chisan de ti somia Ahoga ni besha